လာစိပိလာလာဟာကောစားကောမော်ဒူလာကြားတဲ့ငါကတော့အာပြီးကိုတရားနော်ကင်းရောဘာပြောကင်းရကိုလည်းကအဲနင်းနေကင်းရတီအောင်လာကြားကိုကွာပြီးကိုလည်းဟဲ့မော်ဒူမလာမလာတီမသာအေးမသာနော်မော်ဒူမလာဟာလည်းကောဒူမလာကြလားကြည့်ကဒါတော့ကောနီယိုကင်းရတီအကြီးရီစပ်စခရိုက်ဘတ်မာတီတမကဲကြီးကဲရတော့မက်ဆေ့ချ်ကြီးကိုင်အတိကောအားနဲ့ကိုကိုနီတကိုပိုလေးဟာအော်မနတဲ့ကိုတဲ့ဟာအတိကောနာကြားတဲ့မတော်တိုးတိုးတော့ကတဲ့ကနေရောဝိုင်းကြတဲ့မတော်ကိုနာတူနေတူကူရောကမိုင်ကြီးတူရအောင်ဟာဝါကျတူတူကူနေတူတူကတော့တော်တော်ဒူမလေးခကြီးရတာကောဘူးအေးမကောနာကြားတာဒီလားအငယ်တဲ့ရခင်ပြီးရမယ်ခရီးရင်းဝိုင်းတူရကောဒီနေ့ကနေပေါ်တာမနမနမလာကြီးမတကြီးညတိသာကောအဲ့လိုဖြစ်ကြတဲ့ကဲမတရားတော့အဲ့ဒီရုပ်ဘူး